အားလုံးပဲမင်္ဂလာပါရှေ့ရက်ကကျွန်တော်ရဲ့ channel မှာ VMware Workstation Pro ကိုဘယ်လို install လုပ်ရမလဲဆိုတဲ့ဟာကိုကျွန်တော် channel မှာတင်ပေးခဲ့ပါတယ်တကယ်လို့မိတ်ဆွေတို့အနေနဲ့မကြည့်ရသေးဘူးဆိုရင်အခုဗီဒီယိုရဲ့ညာဘက်ပေါ်တော့က link ကနေပြီးတော့မှတွားကြည့်လို့ရပါတယ်နောက်ပြီးလို့ရှိရင်တော့ကျွန်တော် Windows 10 ISO ကိုဘယ်လို download လုပ်ရမလဲဆိုတဲ့ဟာကိုမိတ်ဆွေတို့ကိုပြပြခဲ့ပြီးသားဖြစ်ပါတယ်အဲဒီဗီဒီယိုကိုလည်းမကြည့်ရသေးဘူးဆိုရင်တော့ဗီဒီယိုညာဘက်ပေါ်တော့က link ကိုနှိပ်ပြီးတော့မှတွားကြည့်လို့ရပါတယ်ဒီနေ့ဗီဒီယိုမှာတော့ VMware Workstation Pro ပေါ်မှာ Windows 10ကိုဘယ်လို install လုပ်ရမလဲဆိုတဲ့ဟာကို step by step ကျွန်တော်တစ်ဆင့်ချင်းပြောပြပေးသွားမှာဖြစ်ပါတယ်တကယ်လို့ကျွန်တော်ရဲ့ဒီဗီဒီယိုကမိတ်ဆွေတို့အတွက်တစုံတရာအကျိုးဖြစ်စေခဲ့မယ်ဆိုရင်ကျွန်တော်ရဲ့ channel ကို like and subscribe လေးပေးကြဖို့ဖိတ်ခေါ်ချင်ပါတယ်Okay ပထမဆုံးအနေနဲ့ကျွန်တော်တို့ Windows 10 install လုပ်ဖို့တဲ့ system requirement လေးတစ်ချက်ကြည့်လိုက်ရအောင်ဒီကကျွန်တော်တို့ Microsoft ကနေပြီးတော့မှ officially ပြောထားတဲ့ system requirement တွေဖြစ်ပါတယ်ဒါပေမဲ့လို့ဒီဟာကသူတို့ရဲ့ Windows OS တစ်ခုတည်တံ့အတွက်ပဲဖြစ်နိုင်ပါတယ်ဘာဖြစ်လို့လဲဆိုတော့ကြည့်ပါပေါ့နော်ကျွန်တော် processor 1 GHz ဆိုတာကဘာမှလုပ်လို့မရတော့တဲ့အနေအထားပေါ့နော်ပြီးလို့ရှိရင် RAM 2K for 64 bit ဆိုတာကလည်းကျွန်တော်တို့ဒီ OS အတွက်တည်တံ့အောင်မှမလောက်ချင်တော့ဘူးပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့အခုအချိန်မှာအနည်းဆုံး 4K လောက်ရှိမှသာ minimum အနည်းဆုံးပေါ့နော် 4K လောက်ရှိမှသာကျွန်တော်တို့သုံးလို့အဆင်ပြေမဲ့အနေအထားဖြစ်ပါတယ်ပြီးလို့ရှိရင် hard drive ကလည်းကျွန်တော်တို့20K for 64 bit ဆိုတော့ကျွန်တော်တို့ဒါတူ OS အတွက်ပဲဖြစ်ကောင်းဖြစ်ပါလိမ့်မယ်ကျွန်တော်တို့တခြား software တွေ program တွေတွင်ကျင်နေဆိုရင်တော့တခြားပို့ဖို့ရလို့ပါလိမ့်မယ်ဒီကတော့မိတ်ဆွေတို့ VMware Workstation Pro ကိုဝင်လက်တာနဲ့ပထမဆုံးတွေ့ရမယ့်မျက်နှာစာဖြစ်ပါတယ် Virtual Machine အသစ် create လုပ်တဲ့ကျွန်တော်တို့ဒီကနေလုပ်လိုက်ရတယ်ဒီ web ပေါ်က file ဆိုတဲ့နေရာကိုနှိပ်ပြီးတော့မှ new virtual machine ဆိုတဲ့ဟာကိုနှိပ်လိုက်ရပါတယ်ပြီးရင်တော့ကျွန်တော်ဒီမှာ typical နဲ့ပဲတွားလိုက်ပါမယ်ကျွန်တော်တို့ operating system ကိုနောက်မှပဲ install လုပ်ချပါမယ်အဲ့ဒီအတွက်အမှ install ဒီ operating system later ဆိုတဲ့ဟာကိုပဲအမှန်ချစ်ပြီးတော့မှ next ကိုနှိပ်လိုက်ပါမယ်ကျွန်တော်တို့က Windows 10ကို install လုပ်မှာဆိုတဲ့အတွက်ဒီမှာ Microsoft Windows ဆိုတဲ့ဟာကို select လုပ်ပြီးတော့ဒီ version ဆိုတဲ့နေရာမှာကျွန်တော် Windows 10ကိုပဲယူလိုက်ပါမယ်ပြီးရင်တော့ next ကိုနှိပ်လိုက်ပါမယ်ဒီမှာကျွန်တော်တို့ virtual machine ရဲ့နာမည်ပေးရမှာဖြစ်ပါတယ်ကျွန်တော်ကတော့ဒီ default အတိုင်း Windows 10လို့ပဲပေးလိုက်ပါမယ်ဒီ location ကတော့ကျွန်တော်တို့ဒီ virtual machine ကိုတင်မဲ့နေရာဖြစ်ပါတယ်တကယ်လို့မဆိုလို့က C ထဲမှာမတင်ချင်ဘူးဆိုလို့ရှိရင်ဒီ browse ဆိုတဲ့နေရာကိုနေပြီးတော့မှကိုတင်ချင်တဲ့နေရာမှာရွေးပြီးတော့တင်လိုက်လို့ရပါတယ်ပြီးရင်တော့ next ကိုနေလိုက်ပါOkay ဒီမှာကတော့ကျွန်တော်တို့ virtual machine တွေ hard disk ပေါ့နော်ကျွန်တော်ကတော့ဒီဟာကစမ်းပြဖို့တော့ပဲဆိုတော့ကျွန်တော်30ပဲပေးလိုက်ပါမယ်ပြီးရင်တော့ဒီဟာကိုလည်း default အတိုင်းပဲထားလိုက်မယ်ပြီးရင်ကျွန်တော် next ကိုနှိပ်လိုက်ပါမယ်Okay ပြီးလို့ရှိရင်ဒီမှာပေါ့နော် customize hardware ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါဒီမှာကျွန်တော်တို့ memory ပေါ့နော်ဒီ Windows 10ကို install လုပ်ဖို့တဲ့ကျွန်တော်တို့ memory ပေးရမှာဖြစ်ပါတယ်ကျွန်တော်ကအနည်းဆုံး 4GB ပေးလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော် processor ကိုလည်းကျွန်တော်ကတော့အနည်းဆုံးပေါ့နော် 4 core ပေးလိုက်မယ်ပေါ့နော်အဲ့ဒါမှလည်းကျွန်တော် installation မြန်မြန်ပြီးမှဖြစ်ပါတယ်ပြီးလို့ရှိရင်တော့ဒီမှာပေါ့နော် new cd dvd ဆိုတဲ့ညမှာကျွန်တော်တို့ဒီမှာ use ISO image ပေါ့နော်အဲ့ညကို select လုပ်ပြီးတော့မှမိတ်ဆွေတို့ဒီ website က download လုပ်ထားတဲ့ Windows ISO file ကိုရွေးပြီးတော့မှ open ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါOkay ပြီးလို့ရှိရင်တော့ကျွန်တော်တို့စီစဉ်ဖြစ်ပါပြီအဲ့ဒါဆိုရင်ကျွန်တော်တို့ close ကိုနှိပ်ပြီးတော့မှ start လုပ်လို့ရပါပြီ finish ကိုနှိပ်လိုက်ပါ Okay ဆိုလို့ရှိရင်ဒါကျွန်တော်တို့ခုနက create လုပ်တဲ့ virtual machine မှာ Okay ကျွန်တော်တို့ virtual machine ကိုဖွင့်ဖို့တက်ဒီဘက်ပေါ်က power on this virtual machine ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါ time zone တွေပါတယ်ချိန်ကျင်တယ်ဆိုဒီမှာတစ်ခါလေးချိန်လို့ရပါတယ်ကျွန်တော်ကတော့အခုလောလောဆယ် default အတိုင်းပဲထားပြီးတော့မှ next ကိုပဲနှိပ်လိုက်ပါမယ်ပြီးရင်တော့ install now ဆိုတဲ့ဟာကိုနှိပ်လိုက်ပါOkay ဒီမှာပေါ့နော် product key ကြည့်လို့ရှိရင်တစ်ခါလေးထည့်လို့ရတယ်ကျွန်တော်ကတော့မရှိဘူးဆိုတော့နောက်မှပဲထည့်လိုက်ပါမယ်ဒီ I don't have a product key ဆိုတဲ့ဟာကိုနှိပ်လိုက်ပါမယ်Okay ဒီမှာကျွန်တော်တို့ကြိုက်တဲ့ Windows version ကို select လုပ်ပြီးတော့မှ install လုပ်လို့ရပါတယ်ကျွန်တော်ကတော့ဒီမှာ Windows 10 Pro ဆိုတဲ့ဟာကို select လုပ်ပြီးတော့မှ install လုပ်လိုက်ပါမယ်Okay ပြီးရင်တော့ I accept the license term ဆိုတဲ့ဟာကိုအမချစ်ပြီးတော့မှ next ဆိုတာကိုနှိပ်လိုက်ပါပြီးရင်တော့ဒီမှာပေါ့နော်ကျွန်တော်တို့ကအခုမှပထမဆုံး install လုပ်မှာဆိုတဲ့ custom install ဆိုတဲ့ဟာကိုနှိပ်လိုက်ပါပြီးရင်တော့ဒါကခုနကကျွန်တော်တို့ပေးခဲ့တဲ့ hard disk ပေါ့နော်ဒီမှာ 30GB မျိုးဆိုတော့တွေ့ရပါလိမ့်မယ်ကျွန်တော် new ကိုနှိပ်လိုက်ပါပြီးရင်တော့ apply ကိုနှိပ်လိုက်ပါကျွန်တော်တို့ဒီမှာ partition တွေပါတယ်ဘာမှမပိုင်းတော့ပါဘူးပြီးရင်တော့ apply ကိုနှိပ်လိုက်ပါပြီးရင်တော့ okay ကိုနှိပ်ပါOkay အခုဆိုကျွန်တော်တို့ hard disk ကို format ရိုက်လုပ်ပြီးသွားပြီဆိုလို့ရှိရင်တော့ next ကိုနှိပ်ပါဆိုလို့ရှိရင်ကျွန်တော်တို့ installation စနေပြီဖြစ်ပါတယ်ခဏလောက်စောင့်ပေးပါ install လုပ်ပြီးသွားပြီဆိုတော့ restart now ကိုနှိပ်လိုက်ပါ
Okay ပြန်တက်လာပြီဆိုလို့ရှိရင်ကျွန်တော်တို့ install လုပ်ရမယ့်ဟာလေး setup လုပ်ရမယ့်ဟာလေးရှိပါတယ် Okay ဒီမှာပါနော် region ကိုကျွန်တော် United States ကိုရွေးလိုက်မယ်ပြီးရင်တော့ yes ကိုနှိပ်လိုက်ပါမယ်နောက်ပြီးလို့ရှိရင်ကျွန်တော်တို့ keyboard layout ကိုUnited States ပဲထားလိုက်မယ်ပေါ့နော် United States International ဆိုတဲ့ဟာပဲရွေးပြီးတော့မှ yes ကိုနှိပ်လိုက်ပါမယ် Okay ကျွန်တော်ဒီမှာတခြား keyboard layout တွေထည့်ချင်ဒီမှာ add ကိုနှိပ်ပြီးတော့ထည့်လို့ရပါတယ်ကျွန်တော်ကအခုလောဆယ် skip ကိုပဲနှိပ်လိုက်ပါမယ်Okay ပြီးလို့ရှိရင်တော့ကျွန်တော်ဒီမှာ setup for personal use ဆိုတဲ့ဟာကို select လုပ်ပြီးတော့မှ next ကိုနှိပ်လိုက်ပါမယ် Okay ကျွန်တော်တို့ဒီမှာပေါ့နော်ကျွန်တော် email တွေ Skype တွေဘာမှမလုပ်ဘူး offline account နဲ့ပဲသွားပါမယ်ကျွန်တော် offline account ဆိုတဲ့ဟာကိုပဲ select လုပ်ပြီးတော့မှပြီးရင်ကျွန်တော်ဒီမှာပေါ့နော်ဘာမှမလုပ်ဘူးဒါတွေသူတို့ရဲ့ Microsoft Service တွေဘာမှမသုံးဘူးကျွန်တော် limited experience နဲ့ပဲသွားပါမယ်ပြီးရင်ကျွန်တော်တို့ဒီမှာနာမည်ထည့်ပေးပါမယ်ကျွန်တော်ရဲ့ channel နာမည်ပဲထည့်လိုက်ပါမယ်ပြီးရင် next ကိုနှိပ်လိုက်ပါမယ်password ကတော့ကျွန်တော်မပေးတော့ပါဘူးဒါပြီးလို့ရှိရင်ကျွန်တော်ကဖြတ်မှာဆိုတော့ဒီတိုင်းပဲထားလိုက်ပါမယ်ပြီးရင် next ကိုပဲနှိပ်ပါမယ်ပြီးလို့ရှိရင်တကယ်လို့ကျွန်တော်ကတော့ဒါတွေအားလုံးကိုပိတ်ထားဖို့အကြံပြုချင်ပါတယ်ဘာလို့လဲဆိုတော့ကိုယ် set ရဲ့ performance ကိုနိုင်ငံတက်တာအောင်လို့ဖြစ်ပါတယ်ကျွန်တော်ကဒါတွေအားလုံးကိုပိတ်လိုက်ပါမယ်ဘာလို့ဆိုတော့ကျွန်တော်ဒါတွေလည်းမလိုအပ်ပါဘူးပြီးရင်တော့ accept ဆိုတဲ့ဟာကိုပဲနှိပ်လိုက်ပါမယ် Okay ဒီမှာပေါ့နော်ကျွန်တော်တို့ဒါတွေဘာမှမလုပ်ဘူး skip ပဲလုပ်လိုက်ပါမယ်Okay ဒါကတော့ကျွန်တော်တို့ကိုတန်းနာကိုတုံးလောက်လို့ပြောတာဖြစ်ပါတယ်ကျွန်တော်မတုံးဘူးပေါ့နော်ဒါစမ်းမှုတက်ပဲဆိုတော့ကျွန်တော် not now ကိုပဲနေလိုက်ပါမယ် Okay ကျွန်တော်တို့ VMware ပထမဆုံးတက်လာပြီဆိုတော့ねကျွန်တော်တို့ဆက်ရပါနော်ကျွန်တော်ဆက်ရ resolution ကိုကျွန်တော်တို့ပြောင်းပါမယ်ဘာလို့ဆိုတော့ဒီကအရင်သေးတယ်ပေါ့နော်ကျွန်တော်တို့ကြည့်လို့အဆင်မပြေပါဘူးကျွန်တော် resolution ကိုချိန်မှုတက် right ထောက်ပြီးတော့မှ display setting ဆိုတဲ့ဟာကိုနှိပ်ပါပြီးလို့ရှိရင်တော့ဒီအောက်မှာပေါ့နော် display resolution ဆိုတဲ့ညမှာကျွန်တော်ကတော့ HD ပေါ့နော်1920 1080ဆိုတဲ့ဟာကိုနှိပ်ပြီးတော့မှ keep change ဆိုတဲ့ဟာကိုနှိပ်လိုက်ပါမယ် Okay ပြီးလို့ရှိရင်တော့ကျွန်တော်တို့ဒီအပေါ်က VM ဆိုတဲ့ညကိုနှိပ်ပြီးတော့မှ install VMware 2ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါ VMware 2ဆိုတာကတော့ကျွန်တော်တို့ host ကနေပြီးတော့မှ VM ကို manage လုပ်ဖို့အတွက် service module ဖြစ်ပါတယ် Okay ကျွန်တော်တို့ဒီမှာပေါ့နော် VMware 2ကို select နေပြီးရတယ်ကျွန်တော်တို့ဒီမှာ DVD drive ဒီဆိုပြီးတွေ့ရပါလိမ့်မယ်အဲ့ဘောကို right click ထောက်ပြီးတော့မှ install ဆိုတဲ့ဟာကိုနှိပ်လိုက်ပါ yes ကိုပဲနှိပ်ပေးပါ Okay ပြီးလို့ရှိရင် next ကိုနှိပ်ပါကျွန်တော်ဒီမှာ typical ကိုပဲယူလိုက်ပါမယ် next ကိုနှိပ်ပါပြီးရင် install ဆိုတဲ့ဟာလေးကိုနှိပ်ပေးပါ Okay ဆိုလို့ရှိရင်ကျွန်တော်တို့ပြီးသွားပြီပေါ့နော် finish ကိုနှိပ်ပါကျွန်တော်နောက်မှပဲ restart လုပ်ပါမယ်ဘာလို့လဲဆိုတော့ကျွန်တော်ဒီမှာ message ကိုရှင်းပြချင်တာလေးနည်းနည်းရှိလို့ပါပြီးရင်ကျွန်တော်ဒီအပေါ်ကပါနော်ဒီ VM ဆိုတဲ့ညကိုနှိပ်လိုက်ပါပြီးလို့ရှိရင်ကျွန်တော်ဒီမှာ setting ဆိုတဲ့ညပါနော်ဒီ setting ဆိုတဲ့ညကဒါခုနကကျွန်တော်တို့ install လုပ်ခဲ့တဲ့ဒီကျွန်တော်တို့ virtual machine ရဲ့ setting တွေဖြစ်ပါတယ်တကယ်လို့ hard disk တွေပါတိုးချင်တယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာလာပြီးတော့တိုးလို့ရပါတယ်ဒီမှာကတော့ကျွန်တော်အခုလောဆယ်တိုးလို့မရအောင်ဆိုတာကျွန်တော်တို့ set ကို shut down လုပ်ပြီးတော့မှတိုးရမှာဖြစ်ပါတယ်ပြီးရင် memory တို့ဒီမှာပေါ့နော် processor တို့တကယ်လို့တခြားhard disk တို့ network adapter တို့ထည့်ချင်တယ်ဆိုလို့ရှိရင်ဒီအောက်က add ဆိုတဲ့ဟာကိုနှိပ်ပြီးတော့မှ finish ကိုနှိပ်လိုက်ရပါမယ်ဥပမာအနေနဲ့ကျွန်တော် network adapter ထည့်ချင်တယ်ဆိုရင် network adapter ကို select လုပ်ပြီးတော့မှ finish ဆိုတဲ့ဟာလေးကိုနှိပ်လိုက်လို့ရှိရင်ကျွန်တော်ဒီမှာပေါ့နော် network adapter တစ်ခုအပေါ်ထပ်ပေါ်လာပြီးဖြစ်ပါတယ်Okay အဲ့ဒါဆိုရင်တော့ဒီလောက်ပါပဲကျွန်တော်တို့ VMware Workstation Pro ပေါ်မှာ Windows 10 ကို install လုပ်ပြီးတော့ပြီဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်